ော်ဒီကကဒီဖရိဇန်ကလည်းဘာသာရေးနဲ့လုံးဝမဆိုင်ဘူးဟုတ်ပြီရောဂိုင်းဝင်တာမဟုတ်ဘူးဘာမှမဟုတ်ဘူးအဓိကဘုရားကြီးရဲ့ဝိညာဉ်အแทမှာဘာလို့လို့ဖို့ဘုရားကြီးရဲ့ဝိညာဉ်အแทမှာဝင်ပြီးတော့အိမ်ထဲကိုဝင်လာဖို့ခွင့်ပေးခြင်းဖြစ်တယ်အဲ့တော့တခုရှိတယ်ဘုရားကတတ်ရှင်းအတတ်ရှင်းတဲ့ဘုရားဒီအိမ်ထဲမှာနေလို့ဆိုခုထဲမှာဒီအိမ်ထဲမှာတတ်ရှင်းတာလည်းမတတ်ရှင်းတာဘုရားโอเคအဲ့တော့မတတ်ရှင်းတဲ့သူ့ရဲ့ဘဝဟောနော်သူ့ရဲ့ဒီအားလုံးကိုဒီနေ့ရချင်းကျွန်တော်ကျမမလိုချင်တော့ဒါဒီအားလုံးကိုเนาะကျမကျွန်တော်လိုချင်တာကျမလိုချင်တာဘဝဟောင်းမလို့ဘဝအစ်ဘူးလိုက်လိုချင်တယ်ဒါကြောင့်မလို့ဒီနေ့ဒီပါရိဇန်ဒီဖြစ်ဟုတ်ပြီเนาะဒါကြောင့်မလို့ပါရိဇန်ဟုဆိုတော့တဲ့ကိုယ်ကာယရဲ့အညစ်အကြေးကိုစေးကြောတာမဟုတ်ဘူးကိုတိတော်စိတ်ကြည်လင်၍ဘုရားသခင်ရှင်နဲ့ဝန်ခံခြင်းဒါကြောင့်ဘဝဟောင်းကိုမလိုချင်တော့လောက်ောက်ရခံတယ်ဟုတ်ပြီเนาะဘဝအစ်ဝိညာဉ်အစ်ကိုမလိုချင်တယ်ဘာလို့ပေါ့လဲဘုရားခင်ပြုတယ်မဟုတ်ဘူးဖြစ်အခုခရိယံတော်တော်များများကဘာပဲလို့လဲဆိုတော့ခရိယံတော်တော်များများကဘာသာရေးအတွက်ပဲ chest တက်လာတယ်ဖြစ်တယ်ဘုရားခင်ကြီးကဘာလို့လဲဆိုတော့ suit down လဲအလူငွေထဲတယ်ဘုရားခင်ကောင်းကြီးပေးပါပေးတယ်ဘုရားခင်အရင်တော့ကာမစီနိုင်ဘူးနေကာစီနိုင်ဘူးအရင်တော့အိမ်မပိုင်ဘူးကအိမ်နေပိုင်ရပြီသူ့ကိုတစ်လုံးတစ်လုံးကနှလုံးသုံးလုံးပိုင်ဟုတ်ပြီနော်ဒီဒီမကောက် business တွေဘဝမှာလုပ်တယ်ဘုရား blessing ပေးတယ်ဒါပေမဲ့သူတို့ life ကိုကြည့်လိုက်သူတို့အဲ့မှာပဲခြေလိုက်ဘုရားကမင်းတို့လည်းငါပေးပြီငါ့ကိုလည်းပြန်ပေးဖို့ဘုရားခင်လို့ကျင်တယ်လို့ကျင်တယ်ဆိုတော့ဘာလို့လဲဆိုတော့ငွေကြီးကိုထွက်အောင်ကျန်းစာမှာဘာပြောလဲဘုရားသခင်ငါသားနဲ့စိတ်နှလုံးငေါ့ပေးပါဘာလို့မို့လဲအဲ့နှလုံးဘုရားတောင်းတာဘုရားသခင်သူ့ရဲ့အကြံစီအလိုတော်ကိုကိုယ်အားဖြင့်ဒီကြီးပေါ်ပြည့်စုံကိုမိသားစုအားဖြင့်အာမင်ဟုတ်တယ်နော်ဒါပေမဲ့အခုလူတော်များအဲ့ level မပေါ်ဘူးမယုံကြည်လိုက်ဆိုတော့ဘုရားကောင်းကြီးတော့ယူတယ်ပြီးဘုရားကိုဆုတောင်းတယ်ဘုရားအတွက်ဆိုရင်ပြေးပြီအေးငါတို့အလူငွေလေးပဲမျိုးစိပဲပါဝင်မယ်ဝိရနေဆုတောင်းမိမယ်နောက်ပိုင်းကနေဆရာတို့နော်ဆုတောင်းမိနေမယ်နိုးကောင်းတယ်အဲ့ဒါဒါပေမဲ့ဘုရားသခင်ကဆုတောင်းတော်မှာပဲဘုရားသခင်ကကိုယ်ကိုလည်းဘုရားသခင်ကအသုံးပြုချင်ဟုတ်ပြီနော်တရားမလို့ဒီနေ့ဒီပါရိဇန်ဒီကိုယ့်ရဲ့ဒီအသုံးပြုဖို့ရန်အတွက်လည်းဒီနေ့ဂျာဝယေရှုပြုတဲ့မှုကိုပြုဖို့ရန်အတွက်လည်းခံယူဖြစ်တယ်ဒါကြောင့်လို့ဆရာမနေ့ကလည်းပြောပြပြီနော်ဟိုကိုသေးအိမ်မှာလည်းဆရာအများကြီးပြောခဲ့ပြီကြောင့်ဒီနေ့မမြင်ဟုတ်ချက်ပြီးတော့နော်ဒီမှာဂျာလူတော့ဂျာပြီးသားပါဆိုတော့ဒါလေးဒါကြောင့်မလို့ဒီနေ့အဓိကဝန်ခံခြင်းကိုယ်တော်ကျမဒီဘဝဟောင်းကိုမလို့ချင်တော့ဘူးကျမဘဝမှာပါလာတဲ့အမင်္ဂါတွေမြင်ရတဲ့ရရှိတယ်မမြင်ရတဲ့ရရှိတယ်သိတဲ့ရရှိတယ်ဘိုးဘွားလှုပ်ထားတဲ့အမင်္ဂါရှိသူကိုမသိဘူးနောက်ကိုယ်တိုင်လှုပ်တဲ့အမင်္ဂါရှိဟုတ်ပြီနော်ကိုသက်တာဆိုတော့ကိုမသိပဲနဲ့ငယ်ရွယ်တဲ့ခါမှာအတက်ငယ်စဉ်လှုပ်ခဲ့တဲ့ရတွေဓာတွေကိုဒီလှုပ်ခဲ့တဲ့ဘဝဟောင်းမှာရှိခဲ့တဲ့ဒီအဟောင်းတွေကိုကျမမလို့ချင်တော့ဘူးလုံးဝ new life နော်ဘဝအသစ်ဝိညာဉ်အသစ်ကိုတင်းလို့ချင်တယ်ဘာလို့ပေါ့လဲခရစ်တော်ပြုတဲ့မှုကိုပြုပဲအာမင်ဒီနေ့ဘုရားကသူ့ပြုတဲ့မှုကိုပြုစေချင်တယ်ရောက်စီပါဖို့မှုတွေတိုင်းကြည့်တော့မှုတွေဘုရားနဲ့ပြုပါဟုတ်ပြီနော်ခဏလေးဆွတ်တော့ဘုရားရှင်ကိုတော့ကျေးဇူးတင်တယ်ဒီနေ့ဘုရားကပြင်ဆင်ပေးတဲ့နေ့ရက်တွေကျေးဇူးတင်တယ်ကိုရှင်ရာသီဥရစာဒီနေ့မိုးရမယ်လို့ပြောတယ်ဒါပေမဲ့ကိုတော့ရဲ့အမိန်ရောကိုတော့တကိုးရောအားဖြင့်ကိုတော့လုံးလုံးမဲ့နေရာမှာမိုးရွာလို့မရပါဘူးရာသီဥရစာကိုရှင်အလုံးကောင်းစွာပြင်ဆင်ပေးတယ်ကိုတော့ကျေးဇူးတင်တယ်ဒီနေ့ပါဝင်တဲ့သာသီရောက်စီတဲ့မှုမှာလည်းကိုရှင်ပြအောင်အောပေးရဘုရားကသူ့နှိတ်ချပြီးခံယူကြမှာတကယ်ပဲသူတို့ဘဝအဟောင်းမှာရှိတဲ့အမင်္ဂလာတွေအလုံးစုံလွတ်မြောက်လက်ကောရှင်ပေးမဲ့ new life တကယ်ကောရှင်ပြဘဝအသစ်နဲ့ကောရှင်ပေးမဲ့ဝိညာဉ်အသစ်ကောရှင်ပြဒီနေ့ဒီအရာကိုခံယူရတဲ့သူချင်းတို့အချင်းမမကိုတော်ပြောတယ်သင်တို့တွေကကြောက်နှလုံးကိုထုတ်မယ်အသားနှလုံးကိုငါပေးမယ်သင်တို့တွေကသင်တို့ရဲ့ဝိညာဉ်ကိုငါနှုတ်ပြီးတော့ငါရဲ့ဝိညာဉ်ကိုသင်တို့တွေကငါပေးမယ်တော့ဒီနေ့ဒီအရာကိုဒီဗတိဆိုင်ကိုကိုတော်ရဲ့ဝိညာဉ်ကိုတော်အသက်ကိုခံယူတာဖြစ်တယ်မင်းတို့ပြဒီနေမှာလို့ဆောင်းလို့ပါဒီရေဝါကိုရှင်ပြပေးပေးပါဒီဝါလို့ဆောင်းလို့ပါဒီနေ့ဒီအဆုလိုက်ပါဝင်ရကိုမျိုးတို့မိသားစုတဲ့ချီးစုတဲ့ဒီကလေးတို့လည်းငယ်ရွယ်လေးကဘုရားရဲ့ဗိသိက်ခြင်းနဲ့အပြည့်နဲ့အောင်းဝေကကောင်းစွာဘယ်ကလေးနဲ့မှမတူဘဲကိုရှင်ပြငယ်ငယ်လေးကနမိတ်လက္ခဏာနဲ့ကြီးမားစွာအသုံးပြုမဲ့ကလေးတွေရှိတယ်ဘုရားကလည်းမြေကိုချစ်တဲ့ကိုရှင်ဤသားကြီးကိုလည်းအောင်းဝေကကိုတော့အချင်းချင်းကိုရှင်ဒီသားကိုပြုတ်နေရများတဲ့ချီးစုတဲ့ဒီနေ့လားပွဲချီးစုတဲ့နဲ့သမီးကိုလည်းထပ်ပြီးကိုတော့ပြုတ်မဲ့ရများတဲ့ချီးစုတဲ့နဲ့မမြင့်ကိုရှင်ချီးစုတဲ့နဲ့သမီးကြီးပါဝင်ရဒီနေ့အလုံးစုံနဲ့ကျေးဇူးတင်တဲ့ကျန်တဲ့လူတွေပါဝင်ဖို့ပြင်ဆင်တဲ့လူတွေလည်းကျေးဇူးတင်တယ်။ဘုရားဒီနေ့ဒီနေရာမှာချက်ပဲဟင်းမှာကြီးတော်မှုကိုပြုမှာကျေးဇူးကျေးဇူးတော်ချီးမွမ်းနေဒီနေရာကိုကောင်းကြီးပေးတဲ့နောက်ဆံတမ်းမဲ့ရအားလုံးနောက်ဆုံးတော့ယေရှုနာမတော်ကိုပူဇော်ပါ။ကျေးဇူးတော်ပေါင်းချီးမွမ်းဒီခါမှာဒေတာပါရှင်ပြီးတော်မူတော်ဘုရားရှင်နာမတော်၌ဒီပါရိဇန်အစီအစဉ်အားလုံးကိုရှင်လို့ပဲကောင်းကြီးပေးဆက်ကြဆုတောင်းကြပါဘုရားသခင်။အာမင်။ကဲ။ဘုရားရှင်ရဲ့ခန္ဓာကိုယ်ကိုရပါဒီနေရာဟုတ်ပဲ我忘了。
ये ले ले ले
Thank you.
ဒီဒီနော်အဲဒီဒီဒီဒါလည်းတော့ Okay okay. အဲဒါတော့အဲဒါတော့ပေးမယ်နော်ဘုရားရဲ့ blessing အစ်ဝิญဉ်အစ်အားလုံးကိုဒီကေပဲခိုင်ကြတယ်ကျောင်းဒီမှာချစ်တော်ညောရောက်စီတိုင်းကျွန်တော်တက်တော်ပြင်ဆင်ရအောင်အမှုတော်ဟုတ်တယ်နေရတယ် yes so ဒီနေ့ဘုရားကျန်ကြီးတော်မှုကိုပြုမယ်နော်နေရာတိုင်းမှာဒီနေ့လည်းနောက်ကလေးတော့မှကျွန်တော်မျိုးထပ်ပြုတယ်နောက်နေ့လည်းထပ်ပြုမှာပြည့်နေ့တိုင်းပြုနေတယ်ချစ်တဲ့ညောရောက်စီတိုင်းကျွန်တော်ဝิญဉ်ရောက်ပြင်ဆင်ရအောင်ဒီချိန်ကတော့အချိန်ရှိတော့ဘူးအမှန်တန်နည်းပါးပြောပါဦးချင်းအစင်သိပြရမယ့်အချိန်ရောက်လာပြီခရစ်တော်ရဲ့ဝိညာဉ်ကဲမှာ ready ရပြီးအသက်ရှင်ရတဲ့အချိန်ရောက်လာပြီနော်ဒီအောင်ကြီးချစ်တဲ့လူရောက်စီတိုင်းတောက်ချင်တော့ပြောင်းခြင်းဆောင်းကြီးပေးပါစေအစင်သိပြစီအောင်